ဟုတ်ကဲ့ပါဟုတ်ကဲ့ပါအရင်လာပါချစ်ပေါ့ပါအရင်လာဘူးရပါလို့ပါအညိုရောင်တန်တန်လေးဖြစ်သွားတယ် Hi အရင်လာပါ ချစ်ပေါ့ပါ အချို့ဒီနေ့ကတော့ ကိုစပင်ကိုအရင်ဆိုးသွားမှာဖြစ်ပါတယ် Hello Bubba ကအရင်ဖတ်ပြီးပါဖြစ်နေရပါလေပြီးတော့လေဟောက်ဆန်ဘယူတီဆိုရယ်ဗီဇွယ်ဂရီရမှာလေဂျွိုင်းအောင်လေအဲ့မှာအများကြီးတက်လာတယ်အများကြီးဆိုးထားတယ်တွေ့ရောလေအရင်စကြည့်နေရတယ်ဟယ်လိုဘေးပရိုင်မာကိုရေးထားပါတယ်ပရိုင်မာဘာလို့ရေးရလဲဆိုတော့စပီးတစ်ခါမှမဆိုးဘူးတဲ့တူတွေကပရိုင်မာကိုဆိုးလိုက်ဒီလိုအညိုရောင်တန်တန်လေးဖြစ်သွားတယ်ဒီလိုရောင်လေးထည့်အောင်လို့ဆက်ကြည့်လို့ပါဆိုတော့ရိုဇက်
ော့လေနောက်ဆုံးပါရကပါဒါထုတ်လိုက်တော့ပေါ့ instruction ဖတ်ပြီးပါတယ်ဒီထဲမှာတော့လက်အိတ်နဲ့နှစ်ကောက်သူလေးနဲ့ပါတယ်ပြောတယ်ငါတို့ရဲ့နောက်မှာဝင်အရင်ဖောက်ထည့်လိုက်မယ်ကလောက်Superman ဆိုတော့မကြည့်တခုပဲ Spider-Man No Way Home ကြည့်ပြီးပါတယ်။နိုင်ငံခြားလို့ပြောင်းရလာမဖွင့်ဆိုတော့ Channel မှာကဟိုရုံးမကွာလေးကိုပဲကြည့်လိုက်ရတယ်။ဟိုသူတို့ရဲ့ view ကြီးမှကြည့်တာဖြစ်လဲဆိုတော့ဒီကစာဆိုးကြရတယ်။ဒီမှာညိုပြော်လေးငါအရင်ကကြွားရဖြစ်တယ်။ဒီအဖျားကိုပဲတိထိုင်ရအောင်ဆို A few moments later. Few inches later. ဆိုးလို့ပြီးသွားပါပြီ။ကင်မရာထဲမှာအရာကတိတ်မထွက်ဘူး။ကင်မရာတော့နည်းနည်းညူတက်ရောက်အောင်ရှိရဲ။ပုံမှန်လေကိုကသဘင်အမင်းရောင်ပဲဆိုတော့လေ။တမျိုးကြီးတော့ခံစားရအရာပြောင်းသွား။တကားတော့ဆိုးဘူး။အမင်းရောင်တုံးတစ်ခုညော့သွားရဲ့ပေါ့လေ။အဲ့လိုမျိုးတော့ခံစားရနည်းနည်းမြန်လာနေအောင်နေမှာဆိုရင်ပို့ပြီးတော့အရာအထွက်တယ်အဲ့ဒါညာနေလိုက်ပြမယ်နော်This is how I dye my virgin hair and the results. Chibolo be hello papa go aim ma ko ma try so chi de tu yi chi yin before and after result go comment my mind care be ba da so yin tacha so mae tu yi yang twet blue chi le so wa ti ya now that video le lo ma ma lo a pi ja ba in the next video bye